M4 Bosso Ballon Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ခင်ဗျာအခုတက်ဆက်ပြီးမှာကလာမယ့်နေရာဒီအပြောင်းရွှေ့မှာကမ္ဘာပလားချန်ပီယံကစားသမားကိုပေါင်ဆယ်သန်းနဲ့အချိုးချောင်နိုင်ဖို့ပြင်ဆင်နေတဲ့ United ရဲ့အကြောင်းပါမန်ယူသင်းကအခုနေရာဒီမှာကမ္ဘာပလားဆုရှိတူဦးကိုခေါ်ယူလို့သူတို့ရဲ့ရှည်တန်းတိုက်စစ်လမ်းကြောင်းကိုအားကောင်းစေခြင်းဖြင့်လာမယ့်နေရာဒီမှာရှော့စီနဲ့ဝေဝင်းနေမှာဖြစ်ပါတယ်ရိုမာသင်းရဲ့အာဂျင်တီးနားတိုက်စစ်မှုပေါ်လိုတိုင်ပါလာကဖိအားတဲ့နေရာဒီကဂျိုဗီရက်သင်းကနေပြောင်းရွှေ့လာခဲ့တာဖြစ်တယ်လို့စာချုပ်ဖြတ်သိမ်းကြီးပေါင်၁၀.၈သန်းနဲ့အသင်းကထောက်ခွာခွင့်ပြုတဲ့စာချုပ်ပါအချက်တွေပါဝင်နေပါတယ်တိုင်ပါလာပြီးခဲ့တဲ့နေရာဒီကမော်ရီယိုနဲ့ချိုးဆူထားတဲ့စားကြုံမှာနှစ်နှစ်ကြာနေမှဖြစ်ပြီးတော့မှအခုရာသီမှာတော့9-6သွင်းလို့6ဂိုးဖန်တီးထားပါတယ်။အသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ရိုမာကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာခဲ့ပြီးမဲ့ရှော့စင်းနဲ့နိုင်ငံခြားကလပ်တွေကိုထွက်ခွာခွင့်ပြုဖို့သဘောတူညီမှုရရှိထားပြီးမဲ့လေအီတလီကလပ်ကတိုင်ပါလာအတွက်ပေါင်၁၉.၆သန်းဘေးချခဲ့ရတယ်လို့ဖော်ပြမှုတွေရှိနေပါတယ်။ယူနိုက်တက်ကသူတို့ရဲ့တိုက်စစ်ရွေးချယ်မှုတွေကိုအားကောင်းလာစေဖို့ရှာဖွေနေပြီးတော့မှနာပိုလီကဗစ်တာအိုစီဟင်နဲ့တော်တန်ဟော့စ်ဘားရဲ့ဟယ်ရီကိန်းတို့ကိုသူတို့ရဲ့ထိပ်တန်းပြတ်မှတ်တွေဖြင့်ဦးစားပေးထားပြီးမဲ့အီတလီသတင်းစာကယ်စီယိုမာကာတိုကအဆိုပါကစားသမားမဖြစ်နိုင်ရင်ဒိုင်ပါလာကိုတခြားရွေးချယ်စရာအဖြစ်ထည့်သွင်းစဉ်းစားထားတယ်လို့သိရပါတယ်။ဒိုင်ပါလာသူ့ရဲ့လဆာကိုပေါင်၅သန်းတိုးမြင့်မှုမျှော်လင့်ချက်နဲ့ပရီးမီးယားလိဂ်ကိုပြောင်းရွှေ့ဖို့လမ်းဖွင့်ထားတယ်လို့ယူဆပြီးသူ့ရဲ့ဇင်းတို့တက်တာမှုကြောင့်တခြားတိုက်စစ်မှုတူအပြင်အိုထရော့ဖို့ကိုရောက်ရှိလာမှာဖြစ်ပါတယ်။ယူနိုက်တက်ကတိုက်စစ်မှုများစွာကိုခေါ်ယူဖို့ဂျူပန်ဝေယာရှိပြီးတော့အန်တိုနီမာရှယ်ကိုရောင်းချဖို့ရရှိတယ်လို့ဝေါ့စ်ကသူ့ရဲ့အငါးစာချုပ်အပြီးမှာဘန်လီကိုပြန်လည်ရောက်ရှိဖို့ရရှိနေပါတယ်။အရစ်တာကအခုရာသီမှာမာကတ်စ်ရက်ဖို့ရဲ့သွင်းကိုတွေပေါ်အားကိုပြီးတော့မှအင်္ဂလန်လည်းရွေးစင်ကသူ့ရဲ့နှစ်သက်ရာဘေးတောင်မှမှသာကစားချင်တာကြောင့်ယူနိုက်တက်ကအထောက်တိုက်စစ်မှုစစ်စစ်တူကိုမပြစ်မနေရှာဖွေဖို့လိုအပ်နေပါတယ်။ဟုတ်ကဲ့ပါအကြောင်းအရာလေးကဒီလောက်ပါပဲခင်ဗျာ။နားဆင်ရအောင်အဆင်ပြေတဲ့ဆိုကျွန်တော်တို့ရဲ့ M4 Bosso Ballon Channel လေးကို Like and Subscribe လုပ်ထားပေးပါဦး။ဖေးနာက Notify Bell လို့လည်းနှိပ်ပေးထားပါဦးခင်ဗျာ။